လုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတ္တတွေအောင်လည်းမင်္ဂလာပါကျွန်တော်တို့တနင်္လာနေ့က Christmas အပြီးမှာ26ရက်နေ့ Boxing Day မှာ England Premier League ပွဲစဉ်တွေရှိပါတယ်ဆိုတော့ဒီတစ်ပတ်ကတော့ Christmas ပြည့်ခါမှာ England ဗိုလ်တပူဂျာပရီ3ရက်ဆက်တိုင် Premier League ပွဲတွေရှိပါတယ်ဆိုတော့ကျွန်တော်တို့အင်ကာနေမှာဘောက်ဆင်းတင်းမှာပုံမှန်စေတုံးနေကန်တဲ့အချိန်တိုင်းကျွန်တော်တို့ဒေတာစံတော်ချိန်နေ့လယ်12နာရီခွဲရညနေ3နာရီနဲ့ညနေ5နာရီခွဲပြီးတာနဲ့ထူးထူးဆန်းဆန်းနေနဲ့နောက်ဆုံးပွဲတစ်ပွဲအဖြစ်ည8နာရီတစ်ပွဲထပ်ထည့်ထားတဲ့စုစုပေါင်းအပြိုင်နဲ့ကန်တဲ့ပွဲကတစ်ချိန်ထဲမှာ12ခွဲတစ်ပွဲ3နာရီတစ်ပွဲ5ခွဲတစ်ပွဲနဲ့ကျွန်တော်တို့4ချိန်ကန်မှုရှိတယ်ပြီးဘော်ဒူးနေမှာနောက်ထပ်3ပွဲကြပင်းနေမှာနှစ်ပွဲကံပါပေါ့လေဆိုတော့ကျွန်တော်ပွဲကြီးပွဲကောင်းတွေရဲ့ festival ပွဲစဉ်ကာလမှာစိတ်ဝင်စားစရာပွဲစဉ်တွေပြန်လာအောင်မယ်ဆိုတော့ကျွန်တော်တို့ premier league က boxing day မှာစုစုပေါင်း5ပွဲကံပါပါအဲ့ဒါက newcastle united နဲ့ northern forest နောက် bournemouth နဲ့ fulham ပွဲ sheffield united နဲ့ luton town ပြီးတော့မှ burnley နဲ့ liverpool နဲ့ manchester united အသင်းနဲ့ aston villa အသင်းတို့ရဲ့ထိပ်တိုက်ပွဲပဲဖြစ်တယ်ပွဲကြီးပွဲကောင်းကံဖို့ရှိတဲ့အချိန်မှာယူကာစေကအစောဆုံးပွဲဖြစ်ဒေသစံတော်ချိန်7ခွဲပေါ့လေမြန်မာစံတော်ချိန်ည9နာရီမှာကမ်းမယ်အက်ဒီဟောက်တင်းကအဝေးကွင်း4ပွဲဆက်တိုက်ရှုံးထားပေမဲ့သူတို့ရဲ့အိမ်ကွင်းရလဒ်ကတော့လက်ရှိချိန်ထိကောင်းနေစေဖြစ်တယ်ယူကာစေကအိမ်ကွင်းကိုကြီးတဲ့ခါမှာတော့သူတို့အသင်းကနောက်ဆုံးကစားခဲ့တဲ့အိမ်ကွင်းမှာဖူလန်ကိုနိုင်နေမန်ယူနိုက်တက်ကိုနိုင်နေအိုက်ရှေမှာတော့အဝေးကွင်းမှာအေဗာတန်ကိုရှုံးနေစပယ်စ်ကိုရှုံးနေလူတန်တောင်းကိုရှုံးနေဆိုတော့အဝေးကွင်းမှာဇက်တိုက်ရှုံးပေမဲ့ညူကာဆယ်ကအင်ကွင်းကောင်းတယ် Forest ကဟိုနီးပြပြောင်းထားတာဗောလေ Nuno Espirito Santo ကိုင်နေပြီပြီးခဲ့တဲ့ပွဲစဉ်မှာဘိုလီတယောက်ထုတ်ခံရလို့သူတို့ဘုံမောက်ကိုရှုံးသွားပေမဲ့အဲ့ပွဲမဆိုးဘူးလို့ပြောပေမဲ့သူတို့တင်းကလည်းနောက်ဆုံး5ပွဲဇက်တိုက်မှာတပွဲပဲတည်ကျထားတယ်အဲ့ဒါက Wolf ကိုတည်ကျထားတာဆိုတော့အခုလက်ရှိအနေထားရကျွန်တော်တင်တော့ညူကာဆယ်ရဲ့အမှတ်လိုမှုညူကာဆယ်ရဲ့အင်ကွင်းရလက်အားကိုကြည့်ပြီးတော့အေရှင်ညူကာဆယ်အတွက်မဖြစ်မနေ3မှတ်ရယူပွဲဖြစ်တော့ Newcastle အနိုင်ရဖို့အတွက်အခွင့်အရေးများတဲ့ပွဲဖြစ်တယ်နောက်ထပ်ပွဲစဉ်ကတော့ချိန်ငိမ့်နေတဲ့ဘုံမောက်ကဖူလန်နဲ့ကန်ရမယ်လက်ရှိနေထားရဘုံမောက်ကတော်တော်ကောင်းတဲ့အသင်းပြအခုနောက်ပိုင်းမှာဒီအသင်းကအခုလက်ရှိနီးပြအရီယိုလိုလက်ထက်မှာအခုနောက်ပိုင်းပွဲပေါ့လေနောက်ဆုံး6ပွဲမှာ5ပွဲနိုင်တယ်သူတို့တည်ကြတာကလည်း Aston Villa ကိုတူတူနဲ့တည်ကြတယ်တစ်ဖက်ကဖူလန်က West Ham နဲ့ Forest ကို5ကိုပြတ်2ပွဲနိုင်ပြီးခဲ့တဲ့ကနေ Newcastle ကိုရှုံးနေ Burnley ကိုရှုံးထားတယ်ဖူလန်ကအထူးဖြင့် Burnley နဲ့ပွဲဆိုတပွဲလုံးကိုစိုးမိုးထားပြီးတော့မှရှုံးနေသွားခဲ့တာဖြစ်တယ်ကျွန်တော်တင်တော့လက်ရှိဖုံရဆိုရင်တော့ဘိုးမောက်ကအိမ်ကွင်းလည်းဖြစ်တယ်နောက်ဆလန်ကီဆိုရင် Premier League မှာ12ဂိုးတောင်သွင်းထားတာဖူလန်သင်းကတော့အခုလောလောဆယ်မှာ up and down ပေါ့လေအခု2ပွဲဆက်တိုက်10ဂိုးထိသွင်းပြီးတော့မှ2ပွဲပြန်ရှုံးထားတဲ့ဖူလန်ရဲ့ခြေချောင်းအိမ်ရှင်ဘိုးမောက်အတွက်အခွင့်အရေးကောင်းမဲ့ပွဲပါညနေ3နာရီည9နာရီခွဲမှာကပ်မယ်Sheffield United နဲ့ Luton Town မှာ Sheffield ကနီးပြတဲ့ Luton Town ကပကယ်ကိုမာကျိုးတဲ့အသင်းမှာသူတို့အသင်းဆိုရင်တနေ့က Newcastle ကိုနိုင်တဲ့ဘက်မှာ Doughty ရဲ့ Townsend ရဲ့ Barkley ရဲ့ Adebayo ဒီစားမ၄ယောက်ကနောက် Guzman Gamaski ပေါ့လေ၅ယောက်အဲ့ဒါက Luton Town ရဲ့ standard ကစားသမားတွေ Sheffield United ကအင်ကွင်းဖြစ်တဲ့တိုင်အောင်တကယ်ကို tough game ဖြစ်ကစားရမယ်ပွဲပါပြီးတာနဲ့ Data စံတော်ချိန်ညနေ9နာရီခွဲမှာ Vincent Kompany ရဲ့ Burnley က Liverpool နဲ့ကန်ရမှာဖြစ်တယ် Liverpool ကတော့ဒါထူးထူးခြားခြားနောက်ဆုံးအင်ကွင်းနှစ်ပွဲသတ်တီကန်လိုက်တဲ့အတွက်သူတို့အမှတ်ပေးစရာမှာလေးမှတ်ထိဆုံးရှုံးသွားတယ်ပြီးခဲ့တဲ့နောက်ဆုံးအဝေးကွင်းမှာတော့သူတို့က Crystal Palace ကိုအနိုင်ကန်ထားတယ်ဘန်လီကတော့နောက်ဆုံးပွဲစဉ်မှာတောက်ချုံရလက်ဆိုပြီးမှ Fulham ကိုအဝေးကွင်းနိုင်ထားတယ်ဆိုတော့သူတို့ရဲ့အိမ်ကွင်းအားတော့အမှန်တိုင်းပြောသိပ်မကောင်းဘူးဆိုပေမဲ့ပြီးခဲ့တဲ့အိမ်ကွင်းမှာ Everton ကိုရှုံးပေမဲ့ဘန်လီက Sheffield United ကို5ဂိုးပြတ်နိုင်ထားတယ်ဆိုတော့အင်ကွင်းဖောင်ကတော့တပွဲနိုင်တပွဲရှုံးပေမဲ့လီဗာပူးရဲ့အဝေးကွင်းကအခုလက်ရှိမှာရှက်ဖီးကိုနိုင်ပဲလစ်ကိုနိုင်ထားတယ်ဒါလီဗာပူးအနေနဲ့ခုတနေ့ကအာဆင်နဲ့ကစားခဲ့တဲ့ပွဲမှာခြေစွမ်းပြခဲ့တာမှန်တယ်ဒါပေမဲ့အာဆင်ရဲ့ခံစစ်ကို break down လုပ်ဖို့ခတ်တယ်ဒါပေမဲ့လည်းလက်ရှိလီဗာပူးနဲ့ဘန်လီကြားမှာဘန်လီကဖူလန်ကိုနိုင်လိုက်တဲ့ချက်တစ်ချက်ကလီဗာပူးတို့နည်းနည်းလေးတော့သတိထားရမယ်ကစားရမှာကဘန်လီရဲ့ tough moment မှာကန်ရမယ်ဘန်လီကအခုအရင်တုန်းကကျွန်တော်တို့ရှောင်းတိုက်ရှိစဉ်ကအသင်းမျိုးမဟုတ်တော့ဘဲနဲ့သူတို့ကတော့တိုက်စစ်ပူအသားပေးတဲ့အသင်းပေါ့လေလီဗာပူးကပြီးခဲ့တဲ့2021-22တုန်းကဘန်လီရဲ့ကွင်းမှာတကူကုန်းမရှိနေနဲ့တခါဟိုးရှစ်တနစ်တုန်းကလည်းဘန်လီကွင်းမှာပဲ3ဂိုးပြတ်နိုင်ပြီးတော့လီဗာပူးဟာဘန်လီကိုအဝေးကွင်းပဲဖြစ်ဖြစ်အိမ်ကွင်းဖြစ်ဖြစ်အမြဲတမ်းရလက်ကောင်းအောင်ကစားထားလို့ဘန်လီရဲ့ကွင်းမှာလီဗာပူးက2016-17နောက်ပိုင်းမှာပွဲတိုက်နိုင်ထားတာဆိုတော့အဲ့ဒီချက်ကြောင့်ပဲကလော့အတွက်ဒီပွဲကအသက်ရှူချောင်းပဲပွဲပဲပေါ့လေဒါပေမဲ့ဟိုတနေ့တုန်းကလူးဝစ်ဒီယက်အင်ဂျူရီဖြစ်သွားတယ်ဆီမစ်ကအင်ဂျူရီဖြစ်သွားတော့လီဗာပူးအတွက်အနေငယ်တော့အားနေသွားနိုင်တယ်ဘယ်ဘက်ချမ်းမှာဂျူကူမှကစားဖို့ရှိပြီးတော့ဘဲတောင်ဘက်မှာ
DS เนี่ยมาอะคูแลชิมานูญะกะซาနိုင်เนี่ยဒါလီဗာပူးအနေနဲ့အခုဒီပွဲနိုင်ရင်အာစနယ်ပွဲမတိုင်မီမှာဥဆောင်ခွေရမှာဖြစ်တဲ့အတွက်ဇယားထိတ်ကိုတက်လန်းနိုင်မဲ့အခွင့်အရေးကိုအကောင်းဆုံးအသုံးချမဲ့ပွဲဖြစ်တယ်။ဘန်လီရဲ့ပြီးခဲ့တဲ့နိုင်ပွဲကအေရှန်အသင်းကိုနည်းနည်းလေးယုံကြည်မှုပြန်ပေးထားပေမဲ့လီဗာပူးမဖြစ်မနေ၃မှတ်ပြန်ယူရမဲ့ပွဲမျိုးဖြစ်တယ်။အဲ့ပွဲကတော့ဒေတာဆန
ကန်ရမယ်လက်ရှိ United ရဲ့ form ကကြောက်ဖို့တော့ကောင်းတယ်တော်တော်ဆူဆူဝါဖြစ်နေတာအခုလောလောဆယ်မှာ United က Chelsea ကိုနိုင်ပြီးကတည်းကနေ Man United ကတောင်းလျှောက်ရလက်တည်စိုးနေတယ်အခုလက်ရှိမှာသူတို့အိမ်ခွေးမှာဘိုးမောက်ကိုရှုံးနေပြီးတာနဲ့ Bayern Munich ကိုရှုံးနေ Liverpool ကိုတည်ကြတယ်နောက်ဆုံး6ပွဲမှာ goal မသွင်းနိုင်တာက5ပွဲသူတို့ goal သွင်းခဲ့တာဆိုတပွဲပဲရှိအဲ့ဒါ Chelsea ကို 2-1 နဲ့နိုင်တဲ့ပွဲပဲဆိုတော့လက်ရှိ United ရဲ့ခြေစွမ်းကတော်တော်ဆူဆူဝါဖြစ်နေတယ် Aston Villa ကတော့အခုနောက်ပိုင်းမှာနည်းနည်းလေးတော့ပြန်ပြီးတော့ shaky ဖြစ်တယ်အိမ်ခွေး15ပွဲဆက်တိုက်နိုင်ပြီးမှ16ပွဲဆက်တိုက်နိုင်မဲ့အခွင့်အရေးကို Sheffield ကိုတည်ကြတယ် Sheffield ရဲ့ low block ကိုမကြုံနိုင်ခဲ့ဘူးဒါပေမဲ့အခုဒီနေ့ပွဲမှာဆိုရင် Manchester United အသင်းကတကယ်ကိုခက်ခဲကန်ရမယ်လက်ရှိ Erik ten Hag အသင်းရဲ့ပြဿနာကဘာဖြစ်လဲဆိုတော့အိမ်ခွေးအဝေးခွင့်ပြေသူတို့အသင်းရဲ့ခြေစွမ်းကတော်တော်ဆူဆူဝါဖြစ်နေတာအခုလက်ရှိမှာ Old Trafford မှာကန်ရမှာဖြစ်သည့်တိုင်အောင် Man United ရဲ့လက်ရှိ form ကခက်တယ်မနေ့ကတော့ Villa ကသူ့ရဲ့အိမ်ခွေးမှာနိုင်တယ် Man United ကသူ့အိမ်ခွေးမှာနိုင်တယ်တနည်းကြော်တော့ကတော့ Villa က Old Trafford မှာပြန်နိုင်ပြီးတော့ United ကဗီလာဘက်မှာနိုင်ထားတယ်ဆိုတော့ဒီနှစ်သင်းကတနစ်ကိုတယောက်တပွဲကိုစီနိုင်ထားတယ်ခုလက်ရှိနေထားရ Manchester United တို့ကတေချာပေါက် bounce back လုပ်ရမှာဖြစ်ပေမဲ့ Villa ကလည်းတော်တော်လေးခြေကောင်းတဲ့အသင်းဖြစ်တယ်နောက်ဆုံး6ပွဲမှာသူတို့ဘုံမောင်းနဲ့ Sheffield ကတေချာတာကလည်းရင်Brentford ရဲ့ Arsenal ရဲ့ Man City ကိုနိုင်ထားတယ်။ Man United ကတော့နောက်ဆုံး6ပွဲမှာနိုင်ထားတာက Chelsea တသိန်းနဲ့ရှိတယ်။တေကလီဗာပူးကိုကြည်ပြီးတော့ Newcastle ကိုရှုံးဘုံးမောက်ကိုရှုံး West Ham ကိုရှုံးထားတယ်။ချင်းမကွာဘူးဆိုပေမဲ့ Man U အိမ်ခွင်းဖြစ်တဲ့ကြောင့် Man United ကအိမ်ခွင်းမှာတော့အသာချက်ရှိတာမှန်ပေမဲ့ Aston Villa ရဲ့ကစားဟန်အထူးဖြင့် Away from Home မှာ Villa ဟာ Tottenham ကိုလည်းအနိုင်ယူထားတယ်။တကယ်လဲမာချိုးတဲ့အသင်းဖြစ်တော့ Manchester United အတွက်တကယ်ကိုမလွဲတဲ့ပွဲဖြစ်တယ်။ခက်ခဲနိုင်တဲ့ပွဲဖြစ်တယ်။ကစားရမှာက Old Trafford ဖြစ်သည့်တိုင်အောင်လက်ရှိ United မှာကယုံကြည်မှုပျောက်ဆုံးနေတာ။အသင်းတစ်သင်းကဂိုးမသွင်းနိုင်တာပြဿနာဖြစ်သည့်တိုင်အောင်အဲ့ဂိုးသွင်းနိုင်ဖို့ကိုဖန်တီးမှုနဲ့ create လုပ်တဲ့အပိုင်းကလည်းတော်တော်လေးအားနေတဲ့ပြဿနာဖြစ်နေတယ်။အခု Manchester United ကအခုလက်ရှိမှာလည်းဒဏ်ရာပြဿနာတွေကတောက်လျှောက်များနေတယ်။ဒီပွဲကဒေသစံတော်ချိန်ည8နာရီမြန်မာစံတော်ချိန်နနက်2နာရီခွဲမှာကမယ်။လက်ရှိ United ရဲ့ခြေစွမ်းရဦးနိုင်ရဲ့ Villa ကိုရှင်ဖို့ခတ်တယ်။ဒါပေမဲ့အိမ်ခွေးဆိုတဲ့အချက်တစ်ချက်ကပဲ United ကိုမျှော်လင့်ချက်ရှိတာဖြစ်ပေမဲ့ Aston Villa ကစားဟန်ကြောင့်ဒီပွဲကတကယ်ကိုခက်ခဲမဲ့ပွဲပေါ့လေဆိုတော့ကျွန်တော်တို့ Christmas အပီ Boxing Day နေ့မှာတော့ Newcastle နဲ့ Forest ဘုံမောင်းနဲ့ Fulham Sheffield United နဲ့ Luton Town Burnley နဲ့ Liverpool နဲ့ Manchester United နဲ့ Aston Villa တို့ရဲ့ပွဲပါဆိုတော့အဲ့မတိုင်ခင်မှာအခု Premier League ကပွဲစဉ်78ပြီးမှ Arsenal က40 Liverpool က39 Villa က39နဲ့ Spurs က36 Man City ကတပွဲရော34ရထားပါတယ်တစ်ချိန်တည်းမှာပဲဂိုးများဆုံးသွင်းတဲ့နေရာမှာ Erling Haaland က14ဂိုးနဲ့ Mohamed Salah နဲ့ Dominic Solanke က12ဂိုးစီသွင်းပြီးတော့ဂျရဘူဝမ်ရဲ့ဆုံးရဲ့ဒီကစားမတွေက17ဂိုးစီအတီးတီးသွင်းထားကြတယ်ဂိုးများဆုံးဖန်တီးသူများဆင်းပါတော့ဒါ Pascal Gross ရဲ့ Pedro Neto ရဲ့ Mohamed Salah ရဲ့ Kieran Trippier တို့အားလုံးက9ဂိုးစီပန်ထီးထားကြတယ်ဒါကတော့ Boxing Day နေ့မှာကံမဲ့ England Premier League ပွဲမှာဘယ်သူတွေအနိုင်ရကြမယ်လို့ထင်ကြလဲကွန်မတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်